来快没？好难吗？好的，今天我没来到。八路来，八路没有嘛嘞，八路可能晚嘞。要喊你嘛，八路来喽。今天嘛，七阿妹跟哪里阿训练？你太狂了！叫那身高你大同的亲爷，我讲你得伤心。爸，我出来啥点嘛？你有搞不？你摸你有点彪，你把这弄嘛嘞？这样你为什么啊？把这弄嘛嘞？哎，你嘿，没得来在马路搞牛，想这么瞎吧？嘿，想那怎么瞎呀？你咋瞎嘞？我妈天天要你让他妈压榨我嘞，他妈忙嘞，不不忙在家，这老牛撇多啥呗？嘿，你没两个没得了，没就那回，这哪有钱？那昨天不在这么这样一个了，没不来钱啊？你没钱没留下没你死。妈嘞！妈妈到得着？不厉害，不都嘛没得，也不能怕比没得，怎么爸爸不开？到钱了，到得多也就没问题。他妈气死我！气。说了都低着眼呢，别拉给我拉我嘞，别拉我了，有你了 ，Hello，Hello 吧 ，Hello 嘛，爸爸都吃完嘞，都快吃完嘞，忙不要忙不要忙，我今天才到，我刚把这把那个被拉一人打的了嘞，这把对，哎，是来着嘛，爸老帅吃完了嘛。妈，这样的表明哈，谢谢姐。这看我听你啊的，哎，你把书一黑，啊，也谢谢姐啊。我今天，哎呀，没有书呢哈，谢谢姐。我今天没有见女人，不爱你了，啊，谢谢姐。我今天，哎妈，还没搞好，啊，谢谢姐。我今天，那这是发疯了吗？是吧？哎呀。
ဖြစ်ပါအောင်ဟဲ့ဒီကမှာတောက်လေတောက်တာမရှိဘဲနဲ့အတင်းနေစွတ်တာဖြစ်ပြီစင်နဲ့ဟုတ်ဟုတ်လားမေဟဲ့အဲ့ဒါဆိုစီကံတော့လိုက်ပါလားအေးစီကံတော့လိုက်တာပိုကောင်းမယ်ငါခွန်လိုက်ခဲ့ပေးမယ်လေနေရတော့အဆောင်ချန်ခဲ့တာဟုတ်တော့တော့ကြလဲဟဲ့အေးတော့ဟဲ့တောင်းမင်းနံပါတ်78တဲ့ငါတို့လားနာညမပါအော်တက်ပါကျောင်းညမဘာတွေဖြစ်လဲဆုံးခံရတာတာခင်ဗျာဟိုရန်တလက်လက်ခုံးပြီးတော့လေဟိုနေလို့မကောင်းဖြစ်နေရင်တော့ဟာလဲနော်ဒီအစားအမှန်ရဲ့လားဗျာအေးစားမရှိတော့ဘူးဒေါက်တာအေးအစားမှန်လားလို့မေးရလေအာဟုတ်တယ်လေဟိုညီမကောင်းနေလုံးဝပြက်သွားတော့ဟိုတယောက်တည်း single ဖြစ်နေရနဲ့ဟိုအာဟိုစိတ်ချင်းကြီးစိတ်တည်လီပြီးတော့လေဟိုတန်ငယ်ချင်းနေနဲ့တောက်ပဲတောက်ဖြစ်နေရဟိုအာဒီရပါအေးစားမှန်လို့သူပြောတာဒေါက်တာဟုတ်ပါပြီထားလို့ရပြီနော်မိန်ကလေးမို့အရမတော့ပါဘေးရမတော့အောင်ရေလို့ဒေါက်တာမပြောဘူးနော်ဒါပေမဲ့ဘယ်ရောမဆိုသူ့ရဲ့ limit နဲ့သူကလှုပ်စီခြင်းနဲ့ဆင့်ညစ်တယ်ဆိုရင်တောင်းနေလို့မရဘူးလေညီမရဲ့ညီမလည်းအသေးကြီးကွဲပြီးတော့အရင်ဆင့်ညစ်လာတာတောက်မိသွားတာပါ။ဟိုအရှင်ကအဲ့လိုမျိုးလေးဆိုလေအဲ့ဒါတော့မကန်နိုင်ဘူး။မကောင်းတဲ့တည်တယ်။ဟိုအခုကလည်းလေဟိုပိုကောင်းတဲ့ຢာရဲ့ဖြစ်လာကိုဖြစ်လာရင်လိုပဲမှတ်လိုက်ပါတယ်။သူရှိတယ်ပဲဟိုကို့ပေါ်ရတယ်နောက်ထပ်ဝင်လာမဲ့သူတွေကသူ့ထက်ကောင်းတဲ့သူတွေဥမာဆရာဝန်တွေပါတယ်ပေါ့နော်။အဲ့ဒါနဲ့ဖြစ်နိုင်တာလေ။အဲ့တော့အဲ့လိုမျိုးမလုပ်တော့ဘူးတော့ဆုံးဖြတ်ထားပါရဲ့ဟုတ်ဒေါက်တာညီမဘာစီလေးတောက်ရမလဲအခုညီမကိုဒီ live gap plus ရဲ့အသေးအားစီလေးပေးလိုက်မယ်ဒီစီးမှာကအသေးစက်အစ်စ်တွေကိုပြန်ဖြစ်စေတယ်အစီလီမင်းတရားမျိုးလူခံပါဝင်တဲ့အတွက်ပြန်စီးထားတဲ့အသေးစက်တွေကိုအစ်စ်မြန်ပြန်ဖြစ်စေတယ်အသေးရောင်နာတွေအသေးမှာအနာဖြစ်တာတွေလည်းကောက်ခွဲပေးနိုင်တယ်နောက်ပြီးတော့အသေးစီဖုံးနာတို့ဒီအာရုံကြောအဖြစ်တာတို့ beacon plug နဲ့ခုခံရကောင်းစေတဲ့ zinc plate ပါဝင်တဲ့အတွက်ညီမဒီစီးလေးကိုတခြားတောက်ပေးဖို့လိုလိမ့်မယ်ဟုတ်ကဲ့တောက်ပါမယ်ဒီထဲမှာလိုရတဲ့အကောင်တော့ဒါတာရေးပေးထားတယ်။စေးလေးတို့ကောင်းတော့မှာပဲလိုက်ပါနော်။နောက်တစ်ပတ်ညီမပြန်လာခဲ့ပါလေ။ရောက်ညီမလေး။ရပြီနော်ဟုတ်။မဟုတ်ကဲ့ရှင်။ဟိုအမတော့မေးစရာလေးရှိလို့။ဟုတ်မေးပါအမ။ဟိုခုနအမနဲ့ကြားခဲ့တဲ့ဟိုဒေါက်တာလေးဟိုသူကအိမ်ထောင်ရှိလားယင်း။ဩမရှိပါဘူး။ညီမတို့ရဲ့ဆရာလူမျိုးပါရှင်။မရှိဘူး။ကျေးဇူးပါညီမ။ကျေးဇူးနော်။တတရညမဘယ်လိုနေသေးလဲတတရဒေါက်တာရဲ့ဒေါက်တာပြည့်တဲ့အသေးအားစရာလေးတော်တော်ကိုကောင်းတာဒေါက်တာလည်းတော်လိုက်တာယောဂနဲ့စီကွက်တီပဲကျေးဇူးပါဗျာချက်နိုင်မယ်ဆိုလို့ရှိရင်ဒီရပိုင်းတော့အရက်တီဗီယာတွေအလုံးကျွန်းထပ်မတောင်းနေတော့ညမစိတ်ချပါဒေါက်တာရဲ့အရင်ကတောင်းမိရဆိုရတယ်လေဟီးစားဟောလမ်းလို့ပါခုံရတယ်ဟီးစားဟောဆိုဖြူတလားနေတာတော့တည်ရောဒေါက်တာကဘယ်တည်ရနေလဲဒါတာပြောလိုက်တဲ့စကားတွေကိုပဲတတိယနေတာလို့ဟုတ်ပါပြီဗျာအဲတတပီဆိုလို့ရှိရင်တော့နောက်တစ်ခါလာကြမလို့တော့ပါဗျာအာအာဘာပြတယ်လဲညီမဘာအောင်လာလားဘာအောင်လာမသိဘူးဒေါက်တာရေညီမစိတ်ချင်လေဟိုစိတ်ချရအောင်နောက်ထပ်ဟိုလာဖို့လိုမယ်ထင်တယ်ဟိုတစ်ခါတစ်ခါတော့ပထမဆုံးကောက်ကဆယ်ကောက်လောက်ပေါ့အဲ့မှာစိတ်ချမယ်နော်ဟုတ်ပြီဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဆေးထပ်ပေးလိုက်မယ်လीเนาะအာတပတ်ခါတော့ပြန်လာခဲ့လိုက်ပါဗျာဟုတ်ကဲ့ဒေါက်တာလာခဲ့နော်ဒီခါတော့နေအပိုင်းလှူရှားတော့เนาะဟဲ့မိန်ကလေးဟဲ့နည်းပပောက်ထိုင်ရတရားတရားပေါ့ငါဒေါက်တာရေအမလေးစက်တယ်စက်တယ်ဆိုပြီးထက်ခွာနေရမှာလားအဲ့လိုပြောတာမဟုတ်ဘူးလေငါတို့ကနေ့အတွက်ပြောတာနေ့ကိုလူကောင်းသူကောင်းလေးနဲ့ရစေချင်လို့နောက်မှတင်ရက်လက်ထဲပါမယ်နော်အမလီအဲ့လိုတော့အပခံစရာလားဟွလူပြည့်ရကောင်မှလူကြည့်လိုက်လေငါအကြောင်းသိသွားမှာပေါ့ဟဲ့မမနေ့အိတ်နော်ဟဲ့ဟုတ်တယ်ဟဲ့လာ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 ဘာဖြစ်လို့လဲအဲ့ကောင်ကတော့ချင်တယ်
ဒါရီးစက်ထည့်ရကမှအဲ့ကောင်ရှိကိုတွားမှာဟဲ့အိုးမရေရက်တော့ဟဲ့တယောက်ယောက်ကိုလာဆောင်နေတာတင်မယ်ခဏနေဦးဟာအဲ့ကောင်ပြတော့တော့ထွက်မယ်ဟဲ့ဟိုကနေတောင်တက်မလားပိုပြီးတော့တော့မခံချင်မခံတာဖြစ်နေဦးမယ်ဟဲ့နေကြအောင်ဟဲ့ပိတ်စားချင်ကြပါဝင်ဟဲ့ဘောဘောပြီဟဲ့ဟဲ့ဘယ်လိုလဲနေဦးလေညီမညီမဟောဟုတ်မှမမတော့မေးကြလေရှိလို့အော်ဟုတ်ကဲ့ခုနကဒေါက်တာကိုလာခေါ်သွားတဲ့ကောင်လေးနဲ့ဒေါက်တာနဲ့ကဘယ်လိုပတ်သက်တာလဲ။အော်ညီမတို့ကတော့သူ့ညီလေးလို့ပြောတာပဲ။ဒါပေမဲ့ညီကိုရင်းနေတော့မဟုတ်ဘူးအမရဲ့။သူလည်းစေကန်းလာပြရင်းနဲ့ဒေါက်တာကိုတွေ့သွားတာအတရာစပြီးတော့စေကန်းကိုလာတာလာတာဆိုတာလေချောင်းပတ်မတက်ပဲ။အမတို့ထထောင်းဆိုသေးတယ်။အော်ပြီးတော့လေဟိုညီမတို့လည်းသတင်းကြတာပေါ့နော်။အကောင်လေးကဒေါက်တာအပေါ့။ဘယ်ကနေဘလို့ဖြစ်သွားတယ်မသိပါဘူး။သူ့ရီစားကောင်မလေးကိုတော့ဖျက်လိုက်တာတဲ့။ရှောင်ရှောင်ညီမ။တကယ်ကြီးငိုချပလိုက်တင်းမထားနဲ့တကယ်ကြီးငိုချပလိုက်။စိတ်ကိုညှုပ်ပြီးအောင်ငိုသာချပလိုက်။ငါတို့နားလေတကယ်ကြီး။ငိုလိုက်။ငိုဘာလုပ်ရမလို့။သွားမယ်။ဘယ်လို။ဆိုင်ဆိုင်ရော။အတွက်လိုအပ်တဲ့ပါဝင်ပစ္စည်းအစုံလေးစုံအသက်အားစီ Live Care Plus